အမျိုးသားတော်လိုင်းရင်နှင့်အခမ်းအနားအောင်မြင်စွာကျင်းပပြုစီတဲ့တရင်ကိုတင်ဆက်တော့ပါမယ်။ပလံပီနယ်လူမြောက်ရေးတပ်ဦးဖျက်ဆရာတအားမြတာလူမြောက်ရေးတပ်မတော် Channel A 60နှစ်ပြည့်ဒေါ်လာရင်နှင့်အခမ်းအနားကိုတအားပီနယ်လူမြောက်နယ်မြေတနေရာ၌ဇန်နဝါရီလ10ရက်နေ့နနက်9နာရီကနေ17နာရီချိန်ထိအောင်မြင်စွာကျင်းပပြုစီခဲ့ပါတယ်။အခမ်းအနားမှာတားခွန်တောင်စီကျောင်း၊တားခွန်အေးစီကျောင်း၊တားကုံကြားစီကျောင်း၊တားညီလုံးစီကျောင်း၊တားအပန်းစီကျောင်း၊တားရပက်စီကျောင်း၊တားကြမ်အောင်စီကျောင်း၊တားအောင်မြက်စီကျောင်း၊တားခရုံမြက်စီကျောင်း၊တားရန်ဆိုင်စီကျောင်း၊စုစုပေါင်းစီရေးပြစီကျောင်း10ကျောင်းအင်အား924ဦးလုံးနဲ့ချီတက်ခဲ့ပါတယ်ခန္ဓာတို့ညီနောင်မမိတ်တပ်ဖွဲ့ဖြစ်တဲ့မြန်မာအမျိုးသားဒီမိုကရက်တစ်တပ်မတော် MNDJP MNDAA နဲ့ရခိုင်တပ်တော် ULA AA တို့ကတောင်မျိုးသားတော်လိုင်းရင်းတွေတို့ဂုံပြုတဝန်လွာပေးပို့ပြီး TNLA စစ်ဦးစီးရရှိချုပ်ဘုံမူကြီးတားတော်ရဲမှာဖျက်ချခဲ့ပါတယ်ရဟန်းတံဃာတော်တွေတောင်မျိုးသားပြည်သူတွေနဲ့ပလောင်ပင်နယ်လူမြောက်ရေးတပ်ဦးဖျက်ဆရာတောင်မျိုးသားလူမြောက်ရေးတပ်မတော် TNLA ထိပ်ပိုင်ခေါင်းဆောင်တွေဘိုးကော်မတီဝင်တွေစီဦးစီအရာရှိအရာခံတွေအုပ်ချုပ်ရေးဌာနတွေနဲ့လုပ်ငန်းဌာနဆိုင်ရာတွေတပ်မှုတွေနဲ့တပ်ဖွဲ့ဝင်တွေစုစုပေါင်းအင်အား2000ကျော်တက်ရောက်ခဲ့ပါတယ်အလားတူတောင်စစ်ဒေသအတီးတီးရှိလုပ်ငန်းဌာနတွေတပ်မှားတွေနဲ့တက်ရင်တွေကလည်းတောင်အမျိုးသားတော်လိုင်းရင်းနဲ့အခမ်းအနားကျင်းပခဲ့ပါတယ်